Number two 的话哦 ，Why did Andrew call the Rangers unsung hero？ 把比如 Andrew 啊 ，Rangers hero unsung hero 所 call 啊嘞 ，unsung hero 所把嘞所会无咩啊 ，unsung 所把，这前面说完嘞，好了 ，hero 所啊读一个，这前面说完嘞读一个啥，这个表里的酷皮嘞，那第六里个，都落的落的哦，哇！သူတို့လုပ်တဲ့အလုပ်တွေကိုဂုံနေပါနဲ့မရဘူးဂုံနေပါနဲ့သူများရဲ့မပေးဘူးစုတွေမပေးဘူးသူတို့ကိုဟုတ်လားသူတို့အချီးကျူးမမြောက်ပေးဘူးဒါကို unsung hero ဆိုခေါ်တယ်ဒါပေမဲ့သူတို့လုပ်တဲ့အလုပ်ကအရေးကြီးဆုံးပဲအဲကြောင့်ဖြေတဲ့အချိန်မှာကျွန်တော်တို့ဖြေရတယ်ပါတယ် they receive no praise for their work but what they do is important to the result သူတို့ရဲ့လုပ်တဲ့အလုပ်တွေသူတို့အချီးကျူးမှုမရဘူးဒါပေမဲ့သူတို့လုပ်တဲ့အလုပ်ကအရေးကြီးပါတယ်ဒါကိုဒါကြောင့်မလို့သူတို့ unsung hero ဆိုခေါ်တာဖြစ်ပါတယ်